တသက်မှာအဲ့တယောက်တည်းဟုပဲချစ်ပြီးတော့အဲ့တယောက်တည်းဟုပဲတသက်လုံးပိုက်ဆိုင်ချင်တယ်အော်ကျွန်တော်ကဒီဇလန်တွေတစ်ခါတုန်းကတက်ကြွမှာဆိုရယ်ဇလန်တွေမှာထွန်းဝီဆိုတဲ့အဲကာရက်တာပေါ့နော်ထွန်းဝီကဇနေကနေတက်လာပြီးတော့ဒီရန်ကုန်တက်ကြွယူလာတက်ရောက်တယ်ပြီးတော့သူကသွားသနာရသူကပြားရေးတယ်ပေါ့နော်ဒါအဲတက်ကြွမှာမိုးခက်ဆိုရယ်နာမည်နဲ့သူကပြားရေးတယ်ကပြားဆရာလေးပေါ့နော်ပြီးတော့ဒါကမြမသာတက်ကြွရဲ့အဲအကြောင်းသားဖြစ်တယ်ပြီးတော့အဲအရင်ချစ်တတ်တယ်အဲအော်ကျွန်တော်ကအမှန်တိုင်းဝန်ခံကြပြားနဲ့ကစိမ့်နေတာကျွန်တော်အဲ့လိုမခံစားတတ်သေးဘူးနော်ဒီကားမရိုက်ခင်ချင်းကြီးကအမေဒီကားရရတော့မယ်လေဆိုတော့ကျွန်တော်ကကြပြားစာအုပ်တွေကိုကိုယ်တိုင်ဝေဖတ်တယ်ကြပြားရဲ့အရာတာကိုကျွန်တော်မြည်းဆန်းကြည့်ရဲဒါတဖြည်းဖြည်းနဲ့မှကြပြားဆိုတဲ့ဒီအမှုပညာတွေကိုကျွန်တော်ကောင်းကောင်းခံစားတတ်လာတယ်ပေါ့နော်ဒီကားလေးရိုက်ပြီးကျွန်တော်ကောင်းကောင်းလေးကြပြားဆိုတဲ့သဘောပေါက်သွားလာတယ်နော်အဲအဓိကတော့ဒီကားလေးရဲ့အဓိက main ကတော့ထုံးဝင်တဲ့ခင်လေးရဲ့အချစ်ဇာလန်းလေးပေါ့နော်အချစ်ဇာလန်းလေးကိုပုံဖော်ထားတယ်ဒီတက္ကသိုလ်အချစ်ဇာလန်းလေးကိုတဝါးကြီးကြည့်ရှုရမယ့်ဇာလန်းမျိုးလေးဖြစ်ပါတယ်ဟုတ်အချစ်နဲ့မသက်ပြီးတော့အချစ်ဘယ်လိုလေးလာအချစ်နဲ့တော့လေးလာကြမလို့တင်လာပြီးတော့အဲ့တော့အဲ့လိုပေါ့အဓိကတော့ထုံးဝင်ဒီခင်လေးပေါ်မှာမြင့်မြတ်လို့လို့နဲ့တအားကိုအဲချစ်တယ်အချစ်နေတွေကွာခြားတယ်အချစ်နေမတူတာတော့မှအဲခင်လေးဆိုလေအများကြီးစန့်ကျင်ပြီးရုန်းကန်ပြီးတော့တတိရရှိလာပြီးအချစ်ကြောင့်တတိရရှိလာပြီးတော့အဲဒီနှစ်ယောက်အဲ့လိုအချစ်ကြရယ်ပေါ့လေဒုံးဝေဆိုလဲအဲခက်ခဲနေရဲ့ဂျားရယာမှာအင်မတန်ကြိုးစားပြီးတော့မှခင်လေးပေါ်ကိုစာရှိချစ်တယ်သူဒီဘဝအသက်ကြီးတဲ့အထိကိုသူချစ်သွားတာပေါ့နော်အဲအဲ့လိုပုံစံလေးပါခင်ဗျာဟုတ်ခင်လေးနဲ့ပတ်သက်တဲ့အသိတွေကကိုကိုဘလို့လို့မေးလို့ရမှာလဲကိုကိုခင်လေးကိုပြစ်မသွားရအောင်နော်အဲမေးပါအောင်လားလို့အချီးပါတယ်အချစ်ကြီးတယ်ဆိုတော့ကျွန်တော်တန်ရောစဉ်ကြီးရတယ်ပါတယ်ဗျအချစ်ဆိုတာကအဲကောင်းပါတယ်အချစ်ဆိုတာမရှိဘူးလည်းမဟုတ်ဘူးအချစ်ဆိုတာရှိပါတယ်ဒါပေမဲ့အဓိကအရေးကြီးဆုံးကတန်ရောစဉ်ကိုထင်ပါတယ်တန်ရောစဉ်တွေ့ကြီးရောပြီဆိုလို့ရှိရင်တန်ရောစဉ်ကျိုးကဘာနဲ့ပြတ်လို့မရတော့ဘူးလေတန်ရောစဉ်ကသာအဓိကပါအဲတော့အဲ့လိုအချစ်ပြင်းတန်ရောစဉ်ပေါ့နော်ပြောတစ်ဆင်ပြင်းသွားတာဆိုတော့အဲတန်ရောစဉ်ပေါ်တော့ကျွန်တော်ကတန်ရောစဉ်အရန်ကြီးရတယ်မှာပါတယ်အဲဘယ်လောက်ဒီကြည့်ခဲ့လေဆိုမမရရအဲ့လိုပြောမယ်ဆိုရင်ဒါဘူးမညောင်ပြောဘူးကျတော့အဲငငယ်တော့ကဘလောက်ထိကျွန်တော်အဲ့လို YouTube တန်ရောစဉ်ကြီးလဲဆိုရင်ကိုစားတဲ့အမိုက်ဖုန်လေအဲ့မိုက်ကအမိုက်ဖုန်ထဲမှာသူ့တယောက်တည်းထားခဲ့ရမှာမထားခဲ့ရလို့အဲ့အမိုက်တွေကိုကြောပွေထဲမှာတင်းထားတာညာလာတော့မိတို့ကရွေးကြီးကဖောင်းဖောင်းလာဖွင့်ကြတယ်မအမိုက်တွေမိုက်ဘာလို့လွတ်ပြရတာလွတ်ပြရမှာအရန်ကိုလို့မလွတ်ပြရဘူးဘာလို့တန်ရောစဉ်ကြီးကအမိုက်တွေဟုတ်ဆိုတော့အဲ့လောက်ထိဖြစ်ခဲ့ဘူးလေပေါ့ဒါငငယ်တော့ကလေးတွေးပေါ့လေနော်အဲကြီးလာတော့ကျွန်တော်ဒီအဲ့လိုတန်ရောစင်ကြီးရတယ်တော့ပါပါတယ်ခင်ဗျဟုတ်အဲငငယ်တော့ချစ်တာမဟုတ်ဘူးအဲ့လိုတန်ရောစင်ဖြစ်ပြောလို့အဲ့လိုကလေးတွေးနဲ့မခွဲနိုင်တာပေါ့နော်ဆိုတော့အဲအခုကတော့လေအဲ့လိုတွေးစားကြရင်များလာပြီကြီးလာတော့အသိဉာဏ်တွေအများကြီးရှိလာပြီဆိုတော့လေအဲ့လိုတော့တန်ရောစင်ထားတဲ့လူဆိုထားရတာပေါ့လေနော်ဒါမသိတဲ့လူဆိုလေအဲကြိုပြီးတော့တန်ရောစင်မတွေ့အောင်နေထားရတာပေါ့အဲ့လိုကြီးတော့ဖြစ်သွားတာဟုတ်အဲကျောင်းတက်တုန်းကတော့အဲအဲ့လိုရီးစားကြီးဖြစ်ဖြစ်မြောက်မြောက်ထားရဲဆိုတာအထက်လေးစိတ်ကြောင်းတော့လေကိုယ်သဘောကျတဲ့ကောင်းပါလေးတွေအဲ့လိုလေးရှိခဲ့တာပေါ့တက်ကူမှာတော့မရှိခဲ့ဘူးအဲ့လိုလေးအဲစိတ်ကြောင်းတော့ကို crash တောင်းအဲအဲ့လိုလေးတော့ရှိရအောင်နော်ဟုတ်ကုရမုတ်တုံးအဲတက်ကူကကြတော့အချိန်မရလိုက်တာဗျာတနစ်မှာ10ရက်ပဲတက်ရတာ10ရက်တောင်မှအဲ့လိုအများကြီးမတက်ဘူးလေမတက်ဘူးဆိုတော့အဲ၄နှစ်ပေါင်းမှကျွန်တော်တို့ကရက်40ပဲဆိုတော့အဲ့လိုမျိုးဘာမှမရှိခဲ့တက္ကသိုလ်ကလုံးဝဘာမှမရှိခဲ့ဘူးအဲ့လိုမျိုးမမရရဘူးတက္ကသိုလ်ကအဲ့လိုတကယ်တင်တော့3-4ရက်လောက်ပဲရှိနေတာအဲကျွန်တော်ကျောင်းသားပေါ့ပြန်သတိရရဆိုတော့ကျွန်တော်ကျောင်းပြန်တက်ချင်သွားတာဒီကားလေးရိုက်တော့အဲကျွန်တော်ဒီရန်ကုန်တက္ကသိုလ်ကြီးမှာကျွန်တော်ကျောင်းရန်တက်ချင်သွားတယ်အဲ့လိုအဆောင်လေးလာနေချင်သွားတယ်ရန်ကုန်သားဖြစ်ပေမဲ့ကျွန်တော်အဆောင်မှနေချင်တယ်တက္ကသိုလ်ကျောင်းသား live ကိုကျွန်တော်ကောင်းကောင်းဖြတ်သန်းချင်တယ်အဲ you know ဖြတ်သန်းသိပ်ယူဖြတ်သန်းခဲ့ရအောင်ဆိုတော့ဖြတ်သန်းခဲ့သွားပါတယ်ဟုတ်ပြောင်းကောင်းပါတယ်ပြီးတော့အမနဲ့ကချစ်လာဆောင်တော့မှလည်းတွဲခဲ့ရတယ်တွဲခဲ့တော့မနစ်တွေဆိုအကြာကြီးပဲလေကျွန်တော်2020တည်းကစားရတယ်ဆိုတော့အဲ့လိုအများကြီးညှိနှိုင်းကြတောင်းကြရှိနေတာမျိုးတော့မရှိဘူးပေါ့နော်အရန်ပြောဖို့ကောင်းပါတယ်လေတဲ့ချင်းပါဟုတ်ပြီးတော့အရန်ကျူးစားပါတယ်အမကသူဝိတ်တွေလည်းချအဲ့လိုသူကသူသမင်းဘူးတွေသမင်းဘူးကိုသူကသူချက်လာရတာလေးပဲသူစားနေနေလေးပဲစား
အဲ့တော့အဲ့လိုမျိုးသူရန်ကျိုးစားတယ်ဒီခင်လေးကလည်းဒါနဲ့သူရန်ကျိုးစားတွေ့ရတယ်အမှုပညာကတော့လေအခုတွဲရိုက်မှမဟုတ်ဘူးပေါ့နော်ကျွန်တော်မာယာချိုရဲကကျွန်တော်အပိခဲ့ရလေအဲ့လိုဆိုတော့တားတော်မှန်းတော့သိပြီးသားပေါ့နော်တကယ်လို့တဲ့အချိန်မှာလေတိတိကျကျနဲ့အလုံးလုံးတယ်ပြီးတော့အဲထထမြမြရှိတယ်ကာရက်တာကိုချင်းကတဲ့အချိန်မှာအဲအရန်ကိုတော်တယ်ပေါ့နော်ဟုတ်သူကအများကြီးတော်ပါတယ်ဟုတ်ဒီကားလေးကိုပြိသက်ဒီအားပေးစီစဉ်တယ်ဒီကားလေးကအတားချစ်ဖို့ကောင်းတယ်ပြီးတော့အဲ့လိုကြည်ရတဲ့အချိန်မှာရတမျိုးစုံပေးမှာဒီမှာဆိုတော့ပြောဖို့လည်းကောင်းတယ်အဲ့လေရည်လေးရရတယ်အားသားလေးလည်းပါတယ်အချစ်တွေလည်းပါတယ်အလွမ်းတွေလည်းပါတယ်ဆွေးလည်းပါတယ်ဆိုတော့ရတမျိုးစုံပါတယ်ဗျအဲ့တော့ကျွန်တော်ရိုက်တဲ့အချိန်တော့လည်းပြောပါလေးရရဆိုတော့ပြိသက်ဒီအားပေးစီစဉ်တယ်ကြည်ရကြုံနဲ့မှာပါဆိုတော့ဒီကားလေးကတော့အမရီဘုံမှာည၈နာရီ45မှာပြသနေပါတယ်။ဒါပြိသက်တွေစောင့်ကြည့်နေကြပါတယ်ခင်ဗျာ။ဒါအချာကျွန်တော်လည်းအများကြီးကြအကောင်းဆုံးပြောပါမယ်။ကျွန်တော်လည်းညာပြုပါအောင်ဆုတောင်းပါခင်ဗျာ။ဒါ